မွန်ပြည်နယ်ဘီလင်းမြို့နယ်ဝင်းတာပန်ကျေးရွာအနီးရှိအခြေဆိုင်တပ်ဆွဲထားတဲ့စစ်ကောင်စီဝင်းတာပန်စခန်းသိမ်းတိုက်ပွဲကြောင့်ဒေသခံ1900ကျော်ထွက်ပြေးတင်းရှောင်နေရတယ်လို့ ပြီးခဲ့တဲ့ဒီဇင်ဘာ21ရက်နေ့ကနေ25ရက်နေ့အထိစစ်ကောင်းစီရဲ့အမှတ်၄တုံညချိန်မြန်တရင်ရှေ့တန်းစခန်ဖြစ်တဲ့ဝင်းတာပန်စခန်ကိုကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO အချိန်နှစ်ပတ်နီးပါးကြာမြင့်လာတဲ့စခန်းသိမ်းတိုက်ပွဲအတွင်းစစ်ကောင်းစီတပ်ကနေကျေးရွာရီတဲ့လက်နက်ကြီး2ရောညပါပစ်ခတ်နေတဲ့အတွက်ဝင်းတာပန်အထက်ရွာနဲ့ဝင်းတာပန်ရွာကြီးကဒေသခံပြည်သူလူထုထောင့်လေးရာ68ဦးဟာအိုးအိမ်ဆုံးခွာထွက်ပြေးတိမ်ရှောင်နေရတာပါထွက်ပြေးတိမ်ရှောင်နေရတဲ့စစ်ဆောင်ပြည်သူတွေဟာစစ်ဆောင်နေရဲ့ရှေ့ကြလာတာနဲ့အမျှစာနယ်ရိတ်ခါဆောင်အမူအကစေးဝါးတွ
လက်ရှိမှာတော့ဆစ်ဆောင်ပြည်သူတွေဟာကျေးရွာဖုန်ကြီးကျောင်းအပါအဝင်ဘေးလွတ်ရာနေရာတွေနဲ့တောတောင်တွေထဲမှာပုန်းခိုနေထိုင်ရပြီး KNU ဘက်ကအကူအညီထောက်ပံ့တာတွေလှုံ့ဆော်ပေးပေမဲ့လုံလောက်မှုမရှိဘူးလို့ဆိုပါတယ်။ဝင်းတာပန်စခန်းသိမ်းတိုက်ပွဲအတွင်းနှစ်ဖက်ထိခိုက်သေးဆုံးမှုကိုကရင်မျိုးသားစီယုံ KNU အပြင်စစ်ကောင်စီဘက်ကလည်းတစုံတရာထုတ်ပြန်ထားတာမရှိသေးပါဘူး။ပြီးခဲ့တဲ့ဒီဇင်ဘာ24ရက်နေ့ကလည်းဘီးလင်းမြို့နယ်တပြေနီကျေးရွာနီးမှာစစ်ကောင်စီရင်တန်းမိုင်းဆွဲတိုက်ခိုက်ခံရပြီးနောက်နဲ့ကြီးလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်ခဲ့တဲ့အတွက်ကလေးငယ်2ဦးသေဆုံးပြီး4ဦးဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါဗျ။